ချီတန်တရာတွေတဲ့တောင်းအနေနဲ့လူတွေဟာငိုတလဲရေတလဲမြင်ပိုင်ဆိုင်ခြင်းတဲ့ရောင်စုံနေများလဲပြန်လာမဲ့ဒါဖြေရိုးဖြေစင်မဲ့အမဆိုအလုံးဖြင်းနိုင်တယ်ဒူကအမနဲ့ကင်းလို့လဲပါမစိမ့်မဘူးနဲ့ပါမအမငယ်နဲ့ပါအတွမ်းမြေရေဝဲမှာလဲမျောလင်းလုံးနေတဲ့အကုန်ပြည့်ပြည့်စုံတဲ့မြင်းဆုံးပန်းတိုင်းတို့နေလေဒီနေ့တော့ရောက်မယ်ကွယ်Then they are reading Down one in it Do we have No to let you To let In fine signs in there Young so many Are there Young la made up She your peace in there I'm a so I don't care I am There is a man again Thank you.